အဲ့မင်္ဂလာပါနေ့ရင်ကျွန်တော်တို့ဗီဒီယိုတွေမှာပေါ့နော် audio တွင်းတာရယ်ပြီးတော့နောက်တစ်ခုကတော့ split ဆိုတဲ့ကျွန်တော်တို့ဗီဒီယိုပိုင်းခတ်တာကိုကျွန်တော်တို့ဒီ lesson 2မှာဖတ်ပေးမှာဖြစ်ပါတယ် okay ကျွန်တော်တို့ Capcut ထဲကိုဝင်လိုက်မယ် okay ဝင်ပြီးတော့ဆိုရင်ကျွန်တော်တို့ new project တည်ဆောက်မယ်ပေါ့နော် okay ကျွန်တော်တို့ edit ချင်တဲ့ video တွေကိုကျွန်တော်တို့ထပ်တွဲလိုက်မယ်ဟိုကတော့ချင်းဒီဗီဒီယိုလေးပေါ့နော်ဒီဗီဒီယိုလေးကိုကျွန်တော်ထည့်သွင်းလိုက်မယ် edit လိုက်မယ်ပေါ့နော်ဒီဗီဒီယိုလေးကိုကျွန်တော် edit လုပ်မယ် okay ဒီဗီဒီယိုမှာသူ့မှာ original audio ပါရပေါ့နော် okay တကယ်လို့ကျွန်တော်တို့ဗီဒီယိုက original audio မပါဘဲနဲ့ကျွန်တော်တို့တစ်ထည့်ချင်တာဆိုရင်ကျွန်တော်ဒီကောင်လေးကို volume ကိုကျွန်တော်အတန်နောက်ဆုံးတစ်ထိုးလိုက်မယ်အဲ့ဆိုရင်သူ့မှာ audio မပါတော့ဘူးပေါ့နော် okay အဲ့ဒါကိုကျွန်တော်တို့က audio အသေးထပ်သွင်းမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ audio ဆိုတဲ့ file လေးကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ sound ဆိုတဲ့ file လေးကိုဆက်နှိပ်လိုက်မယ်နှိပ်ပြီးရင်သူ့မှာရှိရဲ့ Capcut မှာပေါ့နော် Capcut မှာရှိရဲ့ video တွေရမယ်ဘာမှမဟုတ် audio တွေတုံးရမယ်ပြီးကျွန်တော်တို့ phone မှာရှိရဲ့ audio တွေကျွန်တော်တို့တုံးရမယ်ပေါ့နော်ပြီးကျွန်တော်တို့ဒီသူ့မှာရှိရဲ့ audio ကိုကျွန်တော်တုံးလိုက်မယ်ကျွန်တော် new year ဆိုပြီးတော့နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ကြိုက်တဲ့သချင်းလေးနဲ့ရှာကြည့်လိုက်မယ်ပေါ့နော်okay ကျွန်တော်ဒီတချင်းလေးကိုကျွန်တော်ကြိုက်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်အပေါင်းလေးနှိပ်လိုက်မယ်နှိပ်လိုက်ရင်တချင်းကရောက်သွားမယ်ပေါ့နော်ပြီးကျွန်တော်တစ်ချက်နားခံကြည့်လိုက်မယ်okay ကျွန်တော်နားထောင်ကြည့်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့တချင်းရပါတော့နည်းနည်းအတန်တူးရလို့ထင်တယ်အဲ့တော့ကျွန်တော်ဒီကောင် audio လေးကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်တို့ volume ဆိုတဲ့ file လေးကိုကျွန်တော်နှိပ်လိုက်အဲ့ဆိုရင်ကျွန်တော်ဒီမှာ volume ပေါ့နော်အတိုးကျရပြီအခုကတော့သူရဲ့ original sound ဟိုစားပေါ့နော် audio ကိုအတန်လေးပေါ့နော် okay ကျွန်တော်တို့ကတိုးကျင်နေဆိုရင်ကျွန်တော်1000လောက်ထားလိုက်ရင်သူကတစ်ချက် okay ဒါဆိုရင်တစ်ချက်အရင်ကိုတန်ကျသွားလိမ့်မယ်ပေါ့နော် okay ကျွန်တော်တစ်ချက်နားထောင်ကြည့်လိုက်မယ် okay ကျွန်တော်ကျရလို့ထင်တယ်ကျွန်တော်နည်းနည်းထက်လျှော့လိုက်မယ်ပေါ့နော်ကျွန်တော်ဒီလောက်ထားဝေးကျွန်တော်ဒီလောက်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒါ audio ထည့်သွင်းတဲ့နေပါတော့တကယ်လို့ကျွန်တော်တို့က video တွေကိုကျွန်တော်တို့ပိုင်းဖြတ်ချင်တယ်ဆိုရင်တော့ဘယ်လိုလုပ်မလဲဆိုရင်ဥပမာကျွန်တော် audio ပဲဖြစ်ဖြစ်တပုံတွေပဲဖြစ်ဖြစ် video တွေပဲဖြစ်ဖြစ်ပိုင်းဖြတ်ချင်တယ်ဆိုရင်ဟိုချက်ချင်တဲ့ file လေးကိုကျွန်တော်တို့ကတစ်ချက်နှိပ်လိုက်မှာပေါ့နော်ဥပမာကျွန်တော်ဒီကောင်ကိုဒီနာကိုကျွန်တော် audio ကိုပိုင်းဖြတ်ချင်တယ်ဆိုရင် audio လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်တို့ဘယ်ဘက်တော့ split ဆိုတဲ့ file လေးပေါ့နော်တော့လေကျွန်တော်တစ်ချက်နှိပ်လိုက်ရင်သူကနှစ်ပိုင်းဖြိုသွားတယ်ပေါ့နော် okay ဒီမှာတစ်ပိုင်းဒီကောင်ကတစ်ပိုင်းပေါ့နော်ပြီးရင်ဒီကောင်ကတစ်ပိုင်းနှစ်ပိုင်းဖြိုသွားတယ်ပြီးကျွန်တော်နောက်ပိုင်းကိုကျွန်တော်မလို့ချင်ဘူးဆိုတော့ကျွန်တော်တို့delete လေးနှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့မလို့ချင်တဲ့ပိုင်းရေးတောက်လိုက်ပေါ့နော် okay ဘာကျွန်တော်တို့ video တွေ audio တွေကိုကျွန်တော်တို့ပိုင်းခတ်တဲ့နေပါတကယ်လို့ခုမလို့ချင်တဲ့ပိုင်းတွေကိုကျွန်တော်ဖြတ်ချင်တာပဲဖြစ်ဖြစ်ဥပမာဒီဟိုဗီဒီယိုတစ်ခုပေါ့နော်အစားပိုင်းမှာမြန်ပြီးတော့အနောက်ပိုင်းမှာ slow motion နဲ့တွားချင်တဲ့ခါပဲဖြစ်ဖြစ်ပေါ့နော်အဲ့ခါတိုင်ရင်ကျွန်တော်တို့ကတွားချင်တဲ့ပိုင်းကိုကျွန်တော်ဒီနေရာလိုက်ရှည်ပြီးတော့ကျွန်တော် split လေးနဲ့ခွဲပြီးတော့ကျွန်တော်တို့ပိုင်းဖြတ်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီကောင်ကဒီ view လေးကဒီလိုပြီးသွားပြီဒါပေမဲ့ကျွန်တော်ဒီမှာနောက်ဆုံးမှာ Capcut ပေါ့နော် Capcut editing ဆိုတဲ့ခေါင်းလေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့ကမပါစေချင်ဘူးမပါစေချင်တော့ဒီကောင်ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ delete ဆိုတဲ့ခေါင်းလေးကိုနှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့မရှိတော့ဘူးနော်အဲ့ပိုင်းကျွန်တော်တို့မပါတော့ဘူးတကယ်လို့အခုမတို့ကထည့်ချင်တယ်ဆိုရင်ပြန်ပြီးထည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ editing ဆိုတဲ့ခေါင်းလေးကိုကျွန်တော်တစ်ချက်နှိပ်လိုက်တာနဲ့အဲ့ပိုင်းကြီးကပြန်ပြီးပေါ်လာမှာပေါ့နော်ဒီကျွန်တော်တော့မထည့်တော့ဘူးထည့်လိုက်မယ် okay ကျွန်တော်ဒီ view ကိုတစ်ချက်လောက်နောက်နားလေးတစ်ချက်လောက်နားထောင်ပြီးတော့ကျွန်တော်တို့ file လေးထုတ်လိုက်ပေါ့နော် okay okay ကျွန်တော်ဒီအရာလေးကိုသဘောကျရပါတော့အဲ့တော့ကျွန်တော်တို့ file ကိုexport လုပ်လိုက်တော့ပေါ့နော် okay export မလုပ်ခင်ကျွန်တော်ဒီမှာကျွန်တော်ပြောနေကြ resolution မှာကျွန်တော်ကတော့အနည်းဆုံးထားမယ်ပြင် file ဝေးမှာလည်း smooth ဖြစ်အောင်လို့အနည်းဆုံးထားမယ် okay ဘယ်လိုမှတော့ဟိုစားပေါ့နော်
တိတ်မလို့ခိုးဝဲ video အတိတ်မလို့ဆိုရင် resolution ကို3080ထားလဲဒါ high resolution ပါပဲစင်ပြေတယ်ဒါပေမဲ့ကျွန်တော်တို့ပို့ပြီးတော့ဗောနော်ပို့ပြီးတော့ရုပ်တော့ကောင်းစေချင်လို့ကျွန်တော်တို့ 2K 4K ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဟိုမြားပြတ်ထားတဲ့ခေါင်းလေးကိုတစ်ချက်နှိပ်လိုက်โอเคအဲ့ဆိုရင်ကျွန်တော်တို့ file export ကကျွန်တော်တို့လုပ်နေပြီကျွန်တော် 100% ပြည့်သွားဆိုတာနဲ့ကျွန်တော်တို့ TikTok မှာတင်မို့အတွက်ပေါ်လာလိုက်မယ်ဒါမှမတင်ချင်လည်းရတယ်ဗောနော်မတင်လည်းရတယ်ဘာမှမဖြစ်ဘူးဒါပေမဲ့တချို့ကြတော့ TikTok မှာတစ်ခါတန်းချင်တင်ခြင်းတဲ့တွေကြတော့ကျွန်တော်တို့ဒီလို file export ပြီးသွားဆိုတာနဲ့ကျွန်တော်တို့ share to TikTok ကိုကျွန်တော်နှိပ်လိုက်တာနဲ့ TikTok ကိုမှာကျွန်တော်တို့ post တင်လို့ရပြီဗောနော် video တင်လို့ရပြီဒါကျွန်တော်တို့မတင်တော့ဘူးကျွန်တော် down လေးပဲနှိပ်လိုက်မယ်โอเคကျွန်တော်တို့ဒီ lesson 2ကတော့ကျွန်တော်ဒီတော့ပါပဲเนาะတင်ရတာတွေမှာတခြား fashion တွေနဲ့သက်ဆိုင်တဲ့ဟာတွေကိုကျွန်တော်ထပ်ပြီးရှင်းပြပေးမှာဖြစ်ပါတယ်โอเคအားလုံးပဲကျေးဇူးအများကြီးတင်ပါတယ်